Academy Show ကိုလက်ထိုးပြီးတော့ရယူနိုင်ခဲ့တဲ့နေဝင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ channel ပြန်နေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကုဋ္ဌကတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့ Academy Show နဲ့နေဝင်အကြောင်းလေးပဲဖြစ်ပါတယ်ပရိသတ်ကြီးနေဝင်ကတော့ rapper ဆိုတဲ့အောင်းအနေနဲ့နာမည်ကြီးခဲ့သူဖြစ်ပေမဲ့လက်ရှိအချိန်မှာတော့တေဦးဆောင်မင်းသားတယောက်ဖြစ်နေပါလူပညာလောကရဲ့မှာခြေစန့်ထားနေသူတွေဖြစ်ပါတယ်ဒါပြင်နေဝင်က H7 Joe ဆိုတဲ့ခီးတော့ blogger လေးကိုပါပိုင်ဆိုင်ထားသူတွေဖြစ်ပါတယ်အရန်လိုက်ဖက်လို့နဲ့သူတို့နှစ်ယောက်ကိုလည်းပြည်သက်များသမကအမှုပညာရှိအချင်းချင်းကပါနေသားချစ်ခင်အားကြနေရရလည်းဖြစ်ပါ යි ။နေဝင်ကို25ရက်နေ့ဧပြီလ1989ခုနှစ်မှာမွေးဖွားခဲ့တဲ့မြန်မာနိုင်ငံသားဟစ်ဟော့အဆိုတော်တေးဆရာတယောက်လည်းဖြစ်ပါ යි ။အစိုးဝိုင်းပွားနဲ့ပညာရေးကတော့နေဝင်ကိုရန်ကုန်မြို့ကျောင်းမြောင်းမှာ1989ခုနှစ်ဧပြီလ25ရက်နေ့မှာမွေးဖွားခဲ့ပါတယ်။ဘာခင်ဖြစ်သူကတော့ပကြီးဆရာတူဖြစ်ပြီးတော့မွေးချင်းနေဦးရှိအနာမှာနေဝင်ကဒုတိယသားဖြစ်ကအကိုအမနဲ့မိမေတူလည်းရှိပါရဲ့။နေဝင်ကတော့အထက်ကတိတကုံမှာအထက်တန်းပညာကိုပြီးမြောက်ခဲ့ပါရဲ့။ဂီတလှုပ်ရှားမှုများ2005 Snare G Family Hip Hop Vibration နေဝင်ကသူ့ရဲ့ဂီတခီလံကို2000ပြည့်နှစ်မှာ Snare အဖွဲ့တီထောင်သူအတူအနေနဲ့စတင်ခဲ့ပါရဲ့။အဖွဲ့ကိုအကြောင်းဒီပတ်ငယ်ပြီးဖြစ်သူစီတူဖေမင်းနဲ့တူတူဖွဲ့စည်းခဲ့ပါရဲ့။၎င်းတို့အဖွဲ့ထဲမှာဖြိုလီစပိုင်ဆိုနဲ့နေဝင်ရဲ့အကိုဝမ်ခွဲအောင်သူတို့လည်းပါဝင်လာခဲ့ပါရဲ့။သူတို့ရဲ့ပထမဆုံးအယ်လဘမ်ကို2001ခုနှစ်မှာဝေးကြီးမလုံလောက်မှုတွေကြောင့်ပဲမြေရောက်လောကရဲ့မှာစတင်ဖြန့်ချိခဲ့အခွင့်40တန်းတာရောင်းချခဲ့ရပါတယ်။2003-2004ခုနှစ်မှာတော့သူရဲ့ဒုတိယမြောက်အယ်လဘမ်ကိုထုတ်လုပ်မှုမှာတော့ဖန်စီထိန်ထိန်ခံခဲ့ရပြီးမပြီးမြောက်ခဲ့တဲ့ပြင်အဆိုးအောင်သူကအဖွဲကနေပြီးတော့နှုတ်ထွက်ခင်းပါတယ်။2003ခုနှစ်မှာတော့နေဝင်ကဟစ်ဟော့အဖွဲ G Family ကိုတီထောင်သူအဖွဲဝင်ဖြစ်နေပါဝင်ခဲ့ပြီးတော့အဖွဲဝင်များနဲ့တူတူတချင်းတွေကိုများစွာဖြန့်ချိခဲ့ပါတယ်။2004ခုနှစ်မှာတော့ Hip Hop Vibration အဖွဲကို naywin မေမုန်းနဲ့မိုးတဲရနဲ့တူတူဖွဲ့စည်းခဲ့ပါတယ်။Hip Hop Vibration အဖွဲ့ရဲ့ပြဋ္ဌာန်းချက် Eleven ကို VCD နေပြည်နယ်2005ခုနှစ်မှာစတင်ဖြန့်ချိနိုင်ခဲ့ပါတယ်။ CY 2013ခုနှစ်မှာတော့နေဝင်က Oh My God Father OMG Fashion Design နဲ့အရှောင်းဆိုင်ကိုဖွင့်လှစ်နိုင်ခဲ့ပါတယ်။ပုပ်ကွေဘွားနေဝင်ကခီးတော့ဘလော့ဂါတူဖြစ်သူ Travel Queen နဲ့2009ခုနှစ်ကထစ်ကြိုက်ခဲ့ကြပါတယ်။ Eleven များအောက်ဆူလိုက် Eleven များ Hip Hop Vibration ပြဋ္ဌာန်းချက်2005ခုနှစ်နှစ်ယောက်တွဲ Eleven များ Snare Reggae 2010ဘာအီဖြိုးနဲ့ဦးနေဝင်2013ပူတွဲချန်ပီယံ2018တကူရောအယ်လဘမ်များဆွေမျိုးပါမေ2018တွဲဖက်အယ်လဘမ်များအတစ်ချိုက်သူများပျော်စရာကြီးလက်လက်ကိုထားလို့မုံနဲ့ဆိုလိုလိုက်ချီယာစ်မင်းတွက်3အိမ်မပိုင်ဂေါ်လီမလုံးနဲ့ချယ်ရီယူ73 anniversary or dure ရုပ်ပေါင်းနေပြီ new age ဂျင်းအမားနဲ့မကင်းတဲ့လူ 120p ဘာရီဖြစ်စတိုင်းရေးစတိုင်း9 night buddyShot ခါချနေရတယ်ခါအစားရှိတဲ့တချင်းတွေမှာလည်းပါဝင်တည်ဆူခဲ့ပါတယ်ဟုတ်ကဲ့ပါပရိသတ်ကြီးတို့လည်းပြန်လဲဝေမျှပေးလိုက်ရပါတယ်အဆုံးနဲ့ကြည့်ရှုပေးတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာအမှုပညာသတင်းလေးတွေကိုပေါ့ပေါ့ပပလေးကြည့်ကြရင်တော့ channel ပြီးကို subscribe လေးနှိပ်ခဲ့ဖို့မမေ့နဲ့နော်